แล้วก็เรียนไรกี่เนี่ยไปเนาะ One and action ตาตาบลีบลีตาตาตาเลยนะพี่นี่ก็มาก้าวหน้าบ่กว่าว่ามีไม่อย่างนี้มีเปลี่ยนมาแล้วดิเสียงก้าวขึ้นนี่ล่ะกูจีทั้งหมดปล่อยตัวได้ญาติอีกอายุโอ้ยเสียงก้าวขึ้นมาโอเคแกได้ๆๆเปลี่ยนเยอะเลยป่ะทีนี้ย้ายเนี่ยก็ออร์เรนจ์ก็ย้ายได้หว่าบ่ชอฟลินเลยป่ะเนาะไอ้ห่าย้ายเนี่ยป่ะแม่โหอ่ะไปดูไทม์มาแหละนี่ล่ะเออมาตะตะเลยเออไหนจะเอ๊ะยันเลยยกออกมาဖြစ်တဲ့အတွက်ตะจังกูตะเลเลยป่าอ๋อဒါကအဲ့လိုကြောင်ညာshop link facebook မှာလည်းဒါလေးတက်မယ်ပြီးဒီ tv မှာလည်းကြောင်ညာလေးကြောင်ညာမယ်ပေါ့နော်ဒါမျိုးလေးရိုက်တာပါ3 2 1 action ဖေရဲ့အမေရဲ့အဲကျွန်တော်ရဲ့ညီမလေးရဲ့ပေါ့နော်အဖေကတော့ဦးရဲ့အောင်အမေကတော့အနီစင်ပေါ့နော်။ပြီးရင်ကျွန်တော်ရဲ့ညီမလေးရပေါ့နော်၄ယောက်။ဒါမိသားစုပေါ့ကျွန်တော်တို့အမျိုးထဲမှာမြို့တက်ပြီးတော့အလုပ်လုပ်တယ်။ပြီးရင်ကြံရုံးပိတ်ရက်လေးမှာပေါ့နော်။ကိုမြို့ရွာလေးတွေကိုပြန်ကြတယ်မိဘတွေခရော့ကြတယ်။ဒါမျိုးလေးရတာလေးကိုပြိတက်ကူပြီးခြင်းတဲ့ပုံစံမျိုးလေးနဲ့ဒါကြောင်ညာလေးရိုက်ထားတာပါဟုတ်။ဒီမှာလိုက်တယ်ဟာပါ။ကောင်းပါရဲ့။ဒါလေးရိုက်ကြည့်ရအောင်။ဟုတ်။မနေ့ကပြင်းနေတော့အမင်းကြီးကိုထားတယ်။ဟာ။အားလုံးသမီးကစိတ်တူးတွေပါလားအေးကောင်းတယ်ကောင်းတယ်ကွာအိုင်းမလေးသူတို့ပြောတာအာဒီစာရင်းတွေပါလားဒီချမ်းသာသူချမ်းသာတဲ့ဂလင်းစန္ဒာတွေအားလုံးပြေတော့ပါလိမ့်မယ်ပြေးတဲ့ဆုံးတဲ့ညီမတကြံအတွက်ရိုက်တာဆိုတော့လေတကြံအတွက်ရိုက်တာဆိုတော့အကုန်လုံးပေါ့ဒီကျွန်တော်မြန်မာ tradition နဲ့ပါတဲ့ပုံစံနဲ့မြန်မာ culture တွေအများဆုံးထည့်ပြီးသုံးထားပါတယ်ဟုတ်ပါဘူးဆိုလိုက်တော့အကဲဒဲဖရင်ပါနော်